ပျော်ရွှင်ခြင်းတကယ်လို့ဘဝဆိုတာစိတ်ညစ်စရာတွေကြီးပဲအပြည့်ဆိုရင်ပျော်ရွှင်ခြင်းဆိုတဲ့စကားလုံးလေးတစ်ခုဖြစ်လာစရာအကြောင်းမရှိပါဘူးဒါပေမဲ့ပျော်ရွှင်ခြင်းဆိုတာကျွန်တော်တို့ဘဝတွေရဲ့အတောင့်တဆုံးလူရင်ဆန္ဒတစ်ခုကိုစားပြုတဲ့စကားလုံးလေးတစ်လုံးဖြစ်လာခဲ့ပါတယ်ဘဝမှာတခုခုကိုဖြစ်မြောက်အောင်လုပ်နိုင်ဖို့အဲ့ဒီလုပ်ရတဲ့တခုခုကိုပျော်ရွှင်စွာလုပ်နိုင်မှုလိုပါတယ်လူတိုင်းဟာပျော်ရွှင်ခြင်းကြတယ်စိတ်ချမ်းသာခြင်းကြတယ်ဆိုတာဘသူမေမေဖြစ်ခြင်းတဲ့ဆန္ဒတစ်ခုပါပဲထို့အတူပဲပြုံးနေတဲ့မျက်နှာပျော်နေတဲ့ဘဝကလူတိုင်းရဲ့တောင်းတချက်ပါတကယ်တော့ပျော်ရွှင်ခြင်းဆိုတာတောင်းတတိုင်းဖြစ်မလာနိုင်ပါဘူးကိုယ်တိုင်းဖန်တီးယူမှရတာပါလူတွေဟာပျော်ရွှင်ခြင်းကိုအကျိုးဆက်အနေနဲ့မြင်ကြတယ်ကိုယ်တိုင်းဖန်တီးယူလို့ရတယ်ဆိုတာကိုမေ့နေပါတယ်ကျွန်တော်တို့ဘဝရဲ့နေ့စဉ်လှုပ်ရှားမှုတွေမှာအတိတ်ပဲရှိစေဖို့ရည်မှန်းချက်တွေရှိရသွားဖို့ခွန်အားတွေပြည့်စေဖို့ဆိုတာကျွန်တော်တို့အတွက်ပျော်ရွှင်ခြင်းတွေလိုအပ်ပါတယ်လူတချို့ကအရာရာကိုအကောင်းမြင်ခြင်းဖြင့်ကိုယ်စိတ်ကိုပျော်စေတယ်လူတချို့ကအရာရာကိုစိုးအောင်လုပ်ခြင်းဖြင့်ကိုယ်စိတ်ကိုပျော်စေတယ်လူတချို့ကတော့အရာရာကိုရောင်ရဲခြင်းဖြင့်ပျော်ကြတယ်လူတချို့ကတော့အရာရာကိုလောဘကြီးစွာရယူပြီးပျော်ရွှင်ကြတယ်လူတိုင်းကတော့အပျော်တွေစီကိုသွားနေတာပါပဲဒါပေမဲ့လောက်တဲ့နည်းလမ်းကွာပါတယ်ကျွန်တော်တို့ဘဝတွေမှာကိုပျော်ဖို့အဓိကကိုစိတ်ချမ်းသာဖို့အဓိကဆိုတာလက်ခံနိုင်ပေမဲ့အဲ့ဒီအဓိကဆိုတာကြီးကသူတစ်ပါးကိုထိခိုက်သွားပြီဆိုရင်တော့စစ်မှန်တဲ့ပျော်ရွှင်ခြင်းမဟုတ်တော့ပါဘူးကျွန်တော်တို့ဟာပျော်ရွှင်ခြင်းကိုမျှဝေဖို့သာကြိုးစားတင်ပါတယ်လူရဲ့ယူမြင်ခြင်းအာဓမမကင်းတဲ့ပျော်ရွှင်ခြင်းတွေဟာတခဏပဲဆိုတာသိတဲ့အချိန်မှာနောင်နာဆိုတဲ့အရာကလွဲလို့ဘာမှမရနိုင်တော့ပါဘူးဒါအပြင်သူတစ်ပါးကိုပျော်စေတာဟာကိုယ်စိတ်ကိုလည်းစိတ်ချမ်းသာမှုရစေတယ်လို့ဆိုကြပါတယ်ဘာတွေပဲပြောနေပါလူဆိုတာကိုလုံးချင်ရာကိုလွတ်လွတ်လပ်လပ်လုပ်ရရင်ပျော်ကြတယ်ကိုရချင်တာကိုပိုင်ဆိုင်ရရင်ပျော်ကြတယ်အဓိကအဲ့ဒါပါပဲဘလောက်ပဲစစ်မှန်တာတွေမစစ်မှန်တာတွေပြောပါစေလူတွေဟာကိုယ့်အတွက်ဆိုတဲ့အတ္တကိုတော့မဖြောင်းနိုင်သေးဘူးဆိုတာကျွန်တော်တို့ဝန်ခံရပါမယ်အဲ့ဒီတော့ပျော်ရွှင်ခြင်းဆိုတာအားနည်းသူတွေဆင်းရဲသူတွေအတွက်မရှိရတော့ဘူးလားတဲ့ရှိရမှာပေါ့အထက်ကပြောခဲ့သလိုတခါတရံမမျှတတဲ့လောကကြီးမှာသူတို့အတွက်ပျော်ရွှင်မှုဆိုတာနည်းနေတော့မှာပဲဖြစ်နိုင်တဲ့ပေါင်တွေကလိုချင်တာကိုရအောင်ကြိုးစားရတာကိုပြောနေရင်လည်းပျော်ရွှင်ခြင်းပဲမဟုတ်လား